ပြောလိုက်ဆိုင်ကိုကြည့်ရှုနေကြတော့ပြည်တွင်းပြည်ပရဟန်းရှင်လူခொနေသားသမီးအားလုံးဘေးရခတ်သိမ်းကင်းဝေးကြကြမှာချမ်းသာလူရဆန္ဒပြေဝကြပါစေ။ရာသီဆက်ဝန်းတို့တရွေ့ရွေ့ပြောင်းလာတာ2023မတ်လတတိယဖြင့်တပေါင်းလရောက်ရှိလို့လာပြီ။တဘာဝဘေးအကြီးကြီးရှိတယ်။နေရီတအားပူတာ၊လေပင်းတွေတိုက်တာ၊ငှက်လင်းတွေလှုပ်တာ။အဲ့ဖြစ်စင်တယ်။အဲ့ထဲမှာခြူပြောင်းနေတဲ့အတူကကြမအပြောင်းလဲတွေလှူတိုင်းဖြစ်မှာ။အဲ့ကကြမအပြောင်းလဲမတ်လဥယျာဉ်နဲ့တူ12ရာသီခွင်တွေဟောပြွေးမှာဖြစ်ပါတယ်။တရာသီဘွားတွေဆိုတာဇူလိုင်23ဩဂတ်23ကြားမှာမွေးဖွားသူတွေဖြစ်ပါတယ်။ဒီရာသီဘွားတွေကယခုကာလမှာလုပ်ငန်းမတည်ငြိမ်သလိုစိတ်မတည်မငြိမ်ဖြစ်နေမယ်။ပြောင်းရမလို့လို့အစ်စ်ပဲလုပ်ရမလို့လို့အချိန်မဲဆောင်ရမလို့လို့အဲ့တော့အကောင်းဆုံးကငြိမ်ငြိမ်လေးနဲ့ရှိတဲ့နေရာရှိတဲ့အလုပ်ရှိတဲ့အရာဝတ်မှာဖက်တွယ်ထားပါ။တကြံပြီးမှပဲပြောင်းမှုရှိဖို့စဉ်းစားပါ။ဒီဘက်ထဲမှာပြောင်းသမျှရောင်းသမျှအမားတွေဖြစ်ပါလိမ့်မယ်။လက်ရှိရာထူးအလုပ်လသာတိုးဖို့ရှိတဲ့အချိန်တီးခံစောင့်ပါ။ကိုယ်ပိုင်လုပ်ငန်းရှင်တွေလည်းလုပ်ငန်းတစ်တွေဝင်လာမယ်။အဟောင်းတွေလည်းကောင်းမှဖြစ်တယ်အချိန်ဆောက်နီးစနစ်မပြောင်းလိုက်နဲ့ဆာနာနေရာမပြောင်းလိုက်နဲ့နှလုံးသားအိမ်အောင်ရေးလဲဒီတိုင်းပဲကိုယ်ပြဿနာတွေတောက်လျှောက်ရှာနေလိမ့်မယ်အဲရှာနေတဲ့နှလုံးသားကိစ္စကိုပြုံပြုံလေးရင်ဆိုင်အေးအေးဆေးဆေးဖြတ်သားအားသလိုမဟုတ်ပဲကိုကပါပြန်ရှာလိုက်ရင်နှစ်ယောက်စလုံးကွဲပြဲသွားလိမ့်မယ်ကျမကြီးလူမှုရေးစီးပွားရေးငွေကြေးကံကောင်းတဲ့ထဲမှာရှိတယ်ထီထူးပြီးထူအောင်ကနာ196ပတ်လေမိသားစုနဲ့ရှင်ပြီးထူပေါင်းပြီးထူကံကောင်းမှုငှက်ခါရောင်နေညိုရောင်အဖြူရောင်နဲ့အဝါရောင်နှူလေးတွေဝက်နေ့တိုင်းနေ့တိုင်းအိမ်ကဖရဲမှာအကျော်တစ်မျိုးအတီးတစ်မျိုးပန်းတစ်မျိုးကော်ပီနဲ့ရည်နွေးကြမ်းလေးလှူပြီးတုကတော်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 နဲ့ပရိစေပါစိတ်ပါမဖြစ်မနေငွေရမှဖြစ်မယ်ငွေအသေးအတန်လူနေတဲ့လူများလူမမအိမ်ရတဲ့လဲနေတဲ့လူခလေးတငယ်အဲ့လိုရောက်အောင်သွားသူတို့လူတဲ့ဆေးဝါးအစာရည်စာနဲ့ငွေကြီးသွားလှူလိုက်၃ရက်၄ရက်လောက်ပြည့်အောင်လုပ်ကိုလူကျင်တဲ့ငွေစီဝင်လာလိမ့်မယ်မင်္ဂလာပေါင်းကျက်တိပေါင်းနဲ့ပြည့်စုံသောပိဋကကြီးကျမ်းမာချမ်းသာကံကောင်း၍လူရာပြည့်စုံကြပါစေ။